စစ်ကောင်စီကိုတုံ့လန့်နေတဲ့လက်နက်ကိုင်တော်လှန်ရေးမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့အဓိကလိုအပ်ချက်ဟာလက်နက်ခဲယမ်းဖြစ်တယ်လို့စာနယ်ဇင်းကကလည်းမရှိမဖြစ်လိုအပ်ချက်ဖြစ်လာပါတယ်။တိုက်ပွဲတွေပြင်းထန်လာတဲ့အစစ်မီပြင်မှာလက်နက်ခဲယမ်းကမလုံလောက်တယ်လို့ချက်ပြုတ်စားတောက်ဖို့ကလည်းမလွယ်ကူဘူးဆိုတဲ့အကြောင်းကို Federal Wing တပ်ဖွဲ့ဝင်ရဲဘော်51ကပြောပါတယ်။အဓိကအခက်အခဲကတော့ဒီလက်နက်ခဲယမ်းပေါ့။ဒီရှေ့တန်းမှာလည်းအခုလက်နက်ခဲယမ်းမလုံလောက်ဘူးဆိုတာကြီးကအဓိကခက်ခဲစစ်စစ်တာပေါ့။ဟုတ်ကဲ့အစားတောက်လည်းအရေးကြီးပါတယ်စကန်းဆိုပေမဲ့ဗျာဒါဟိုနည်းပေါ့ဟိုချက်ပြုတ်စားလို့အဆင်ပြေဘူးဗျာဘာလို့လဲစကန်းဆိုပေမဲ့ဒါဆင့်မြေပြင်မယ်လေအဲ့ဒါရန်တူနဲ့လည်းရှေ့မှာ1ကီလိုမီတာ2ကီလိုမီတာလောက်ပဲဝေးတဲ့ခါကျတော့ချက်ပြုတ်စားတောက်ဖို့ကျတော့အဆင်မပြေဘူးအမှန်တကယ်စစ်တပ်ကဆန္ဒပြသူတွေကိုအကြမ်းဖက်ဖမ်းဆီးတပ်ဖြတ်ခဲ့ပြီးတဲ့နောက်နိုင်ငံအနှံ့အပြားမှာလက်နက်ကိုင်စန့်ကျင်မှုတွေပေါ်ပေါက်လာခဲ့တာပါစစ်ကောင်စီကိုတနိုင်ငံလုံးအတိုင်းအတာအနေနဲ့လက်နက်ကင်တော်လန်နေတဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF ရဲ့တပ်ရင်းပေါင်း250ကျော်ပြီဖြစ်တဲ့အပြင်ဒေသကာကွယ်ရေးတပ်ဖွဲ့ပေါင်းလည်း400ကျော်ရှိနေပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနကနေသိရပါတယ်။ရှေ့တန်းစစ်မြေပြင်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေစားနေအခါနဲ့ပတ်သက်ပြီးရွယ်ကူအစီအပြေချုံးမွေးစွာစားတောက်နိုင်မှုအတွက်အသားအချောက်တွေကိုထောက်ပံ့ကူညီပေးနေတဲ့အကြောင်းသူကပြောပြပါတယ်။အဓိကလိုအပ်တာတွေကတော့အများကြီးဖြစ်ပါတယ်ဒါပေမဲ့ကိုလုံးနဲ့ဒီတော်နိုင်ရဲမှာကိုလုံးနိုင်ညာပါလဲဆိုတော့ UTV ကျွန်တော်တို့စဉ်းစားကြရအောင်နော်။အဲစဉ်းစားကြရတဲ့အချိန်မှာဒီအားလုံးဒီ PDF တွေရအောင်လည်းသိစေရတယ်။ဒီလိုအသားမစားရကြတယ်။အစားအစာချိုးကျတယ်။အမျိုးရင်းအများကြီးအများကြီးကြားကြနေတော့အဲဒါဆိုရင်ဒီတော့ကိုပါပြနိုင်မယ်ဆိုတော့စဉ်းစားရတယ်ဒီမစားရက်အကူနဲ့တော့ဘာရလဲကြာကြာခံမဲ့အစားစားဘာလုပ်မလဲဆိုတော့အားကြောက်ကြည့်ဒါအများဆုံးနဲ့အဲကြာရှည်အခန်းဆုံးထားလို့ရမယ်အဲ့ဒါကမိုးလဲအများကြီးမကြောက်ဆိုတဲ့ဟာပြောတယ်အဲ့ဒါဆိုတော့ခဲအားဆိုရင်မစမ်းကြည့်မယ်ဆိုပြီးခါဟောစားပြနေတယ်ပေါ့အခုစတာကတနာကြော်သားပြီပေါ့ကိုအောင်ရဲပြည်ဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ရှမ်းပြည်နယ်တောင်ပိုင်းကလောမျိုးလူငယ်အလုံးမှုဆောင်အဖွဲ့ဝင်ဖြစ်တယ်လို့2020ပြည်နှစ်အထွေထွေရွေးကောက်ပွဲကာလမှာ NLD ပါတီအောင်နိုင်ရေးကော်မတီရဲ့စည်းရုံးရေးအဖွဲ့ဝင်လည်းဖြစ်ပါတယ်။ကိုအောင်ရဲပြည်ကိုပုံမှန် 905 နဲ့အမှုဖွင့်ထားတယ်ဆိုတာကိုရုံးမြင့်တန်ကြားကတဆင့်ကြေညာခဲ့တဲ့စစ်ကောင်စီဟာသူပိုင်ဆိုင်တဲ့နေအိမ်လုပ်ငန်းတချို့ကိုတင်စီခဲ့တဲ့အပြင်နေအိမ်လုပ်ငန်းတချို့ကိုလည်းမီးရှို့ဖျက်ဆီးခဲ့ပါတယ်။ဒီလိုအကြမ်းဖက်မှုနဲ့ကြုံနေရတဲ့ကိုအောင်ရဲပြည့်ကအာဏာသိမ်းစစ်ကောင်စီကိုဖယ်ရှားမဲ့တော်လှန်ရေးမှာအရေးပါတဲ့ထောက်ပံ့လုပ်ငန်းလုပ်ကိုင်မှုဖြစ်လာနေပါပြီ။ချက်သားနဲ့အမဲသားကိုအသင့်စားသုံးနိုင်အောင်ပြုလုပ်ပြီးစစ်မေပြင်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုရိတ်ခါတွေပို့ပေးနေတာဖြစ်တယ်လို့သူကပြောပါတယ်။စားရတာအဆင်ပြေတယ်။အဲနောက်ပြီးဟိုသူအချိန်မကုန်တော့ဘူး။နောက်ပြီးအရင်မျိုးအသားချိုးတဲ့တာမဖြစ်တော့ဘူးဆိုတဲ့မျိုးတွေတော့ကြားတာပေါ့။ဒါပေမဲ့ကျွန်တော်တို့တပ်ဖွဲ့ရဲ့တုံ့ပြန်ရုံနဲ့ဒီဟာကကျွန်တော်မျိုးကစားတော့မဟုတ်ဘူးကျွန်တော်တို့ဖြည့်ဆည်းပေးနိုင်တယ်ဆိုတာတရင်တရင်စစ်ကြောင်းတစ်ကြောင်းလို့တော့မနည်းဖြည့်ဆည်းရတဲ့အနေထားမှာရှိတယ်အသားကြောက်တွေကို KNU တပ်မဟာ6နင်းမီတဲ့ကကော့ဘရာစစ်ကြောင်းခရင်မျိုးသားကာကွယ်ရေးအဖွဲ့ KNDO ကတရင်တစ်ခုနဲ့ဗရေသာပင်အဖွဲ့တို့ကိုထောက်ပံ့ပေးနေတာပါစစ်မြေပြင်မှာစာနယ်ဇင်းကအချောက်တွေကတည်ယူရတာလွယ်ကူတဲ့အပြင်အခုလိုပြည်သူတွေရဲ့ထောက်ပံ့မှုကလည်းအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်တယ်လို့ Federal Wing တပ်ဖွဲ့ဝင်ရဲဘော်51ကပြောပါတယ်။အတင်းစားတော့ကောင်တွေကဘယ်လိုတည်ယူမှုရှိလဲဆိုတော့သူကဟိုနေပေါ့ဒီတည်ယူရလွယ်တယ်ဗျာ။ဟိုနေထုတ်ပုံပုံစံလည်းကောင်းတယ်။ဒီတခါကလေးကြားလို့ရှိရင်ဒီသူ့အသားကြောက်ဥမာအသားကြောက်ထုတ်လေးပေါ့အသားကြောက်ထုတ်လေးကိုသူ့ရွယ်စားပြီးတော့ဒီနဲ့မျောချရလို့ရှိရင်အဆင်ပြေရဗျာတနတ်စာအဆင်ပြေပြုတ်ဗျာနောက်ကနေပြီးတော့ကုညီဆောင်ရွက်ပေးရလူတွေကြောဟိုလူကျေးဇူးတင်ပါတယ်ဘာလို့ဆိုတော့တော်လိုင်းကကျွန်တော်တို့ပဲလုံးလို့မရဘူးဗျာအလူရန်ကိုအလုပ်ကိုတက်နိုင်တဲ့ဘက်ကနေပါဝင်ပြီးပြီးတော့ဟိုလုံးပြီးမှမြန်ပြီးပါလေဟုတ်ကဲ့ဟုတ်ကျွန်တော်လည်းကိုစမ်းညံစမ်းရှိတော့ဟိုလုံးပြီးမယ်ပေါ့လုံးမယ်ပေါ့နောက်ကလည်းဒီထောက်ဖို့ရခန်းကဏ္ဍအရေးကြီးတဲ့ခန်းကဏ္ဍနေပါဝင်တယ်သူတို့မရှိပဲကျွန်တော်မရက်တည်နိုင်ဘူးလေအသားကြောက်ရိတ်ခါကူညီတဲ့အစီအစဉ်ကိုပြီးခဲ့တဲ့စက်တင်ဘာလကအစတင်လှုပ်ဆောင်ခဲ့တာဖြစ်ပြီးတစ်လအတွင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကရဲဘော်စုစုပေါင်းအယောက် 9,000 စာကိုထောက်ပံ့ပေးနိုင်ခဲ့တာပါစစ်ကောင်စီတပ်ရဲ့ရန်ကြောင်နေရဲဆွတ်ဟွာထွက်ပြေးရသူတွေ PDF အဖွဲ့မှကျမ်းမာရေးအခြေအနေတစ်ခုခုကြောင့်အနားယူရသူတွေဟာအသားကြောက်ပြုလုပ်တဲ့နေရာမှာလှုပ်အားပေးနေတယ်လို့သူကပြောပါတယ်ဒီလုပ်ငန်းကလူငယ်အားတော်တော်ကုန်တဲ့လုပ်ငန်းပါအဲ့လို့ဆိုတော့ကျွန်တော်တယောက်ထဲနဲ့လုပ်မရဘူးဒီမှာရောက်နေတဲ့တငယ်ချင်းတွေမိတ်ဆွေတွေသူတို့တွေကူပြီးလုပ်ရတာသူတို့အထွေထူးထူးမရှိပါဘူးမရှိဘူးဆိုတာဘာဖြစ်လို့လဲဆိုတော့သူတို့ကိုယ်တိုင်ကအ
ငါတို့တော့တော့မသွားနိုင်ဘူးတော့ဒီအကြောင်းမျိုးကြောင့်ဒီဘက်အချမ်းမှာနေနေရတယ်ဒါပေမဲ့တော်တဲ့ကသူတွေကိုသူတို့နိုင်တဲ့အင်အားနဲ့သူတို့ရှိရဲ့ပေးနိုင်တဲ့ဟာတွေရအောင်ကုညီမယ်ထောက်ပံ့မယ်ဆိုတဲ့သဘောနဲ့တာလို့မရဘူးသူတို့ဘာမှတောင်းဆိုရတယ်မရှိဘူးဘာမှပြောရတယ်မရှိဘူးမနဲ့ဆိုတော့သူရောက်လာကြတယ်အဲလိုဆရာရှိရတယ်ကိုသူတို့လုံနေကြပုံစံတိုင်းလွတ်သွားတယ်အနောက်ရဲ့ညနေစုပြန်သွားတယ်မနက်စုပြန်သွားဒီတိုင်းပဲတည်နေတော့အဲတပတ်ကိုတည်ရထားတယ်နေရထားတယ်ဘယ်လောက်ပါလဲရှေးရန်စစ်မြေပြင်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအတွက်မရှိမဖြစ်လိုအပ်တဲ့အစားအစာကိုတခြားသောအဖွဲ့တွေကပါကူညီတဲ့နဲ့တော်လိုင်းမှလည်းအားလုံးပါဝင်မှုလိုတဲ့အကြောင်းကိုသူကပြောပါတယ်ကျွန်တော်တို့မော်ဒယ်အနေနဲ့လုပ်ပြလိုက်ပါပဲကျန်တဲ့လူတွေဒီဟာတွေကိုစင်ပွားပြီးလိုက်လုပ်တယ်ဆိုရင်ကျွန်တော်တို့ကလည်းဤပညာတော်မျိုးစသဖြင့်ဒီလိုမျိုးတွေကျောင်းဝေးပေးနေရတယ်ဒီစီးပွားရေးမှာဝယ်ဆိုတာကိုဖြောင်းဝေးပေးနေရတယ်အဓိကအရေးချက်ကအဲ့ဒါပါကျွန်တော်တို့ရောက်တဲ့နေ့တော့အဖွဲ့ရင်းနဲ့တော့လောလောဆယ်ဆယ်အော်မော်ရယ်နေလို့ပြလိုက်တော့ဒီတော်လိုင်းရေးမှာပါတယ်ဆိုရင်တကယ်ထီရရောက်ဟိုတတ်နိုင်တဲ့နီလန်တစ်ခုဟိုတေးကြကြစဉ်းစားပြီးပါပြီပါအာမိမိမနေကြပါနဲ့မိမလာကြပါနဲ့ဒါတယောက်ကများများတွင်အဲ့ဟာအရွေးတစ်ခုကအကျဉ်းသေးပေါ့အများရန်ရှိတယ်ဆိုတော့ကိုပါဝင်နေတဲ့အခန်းကဏ္ဍမှာအကြတဲ့အခန်းကဏ္ဍမှာအဲကောင်းကောင်းမွန်မွန်နဲ့အင်တိုင်းအားလိုက်ပါနေဘူးတော့ဖြစ်စေနေတော့ဗောနော်အဲအဲ့လိုမှပဲဒီဒေါ်လင်းရတယ်အမြန်ပြီးမယ်မဟုတ်ရင်ဒါဘယ်သူမှရှိမကောင်းနိုင်ဘူးအဲ့ဒါပဲပြောချင်ပါတယ်အာနာလိမ့်မှုစန့်ကျင်သူတွေကိုစစ်ကောင်စီကအကြမ်းဖက်နှိမ်နင်းရာကနေပေါ်ပေါက်လာတဲ့လက်နက်ကင်ဒေါ်လင်းရေးနှစ်နှစ်ပြည့်တော့မဲ့အချိန်မှာခုခံစစ်ကဆက်လက်ကြီးထွားလာနေပြီးထောက်ပို့လုပ်ငန်းကအရေးပါနေပါတယ်ပြည်သူတွေရဲ့အခွန်အရေးနိုင်ငံရဲ့အရေးအမြစ်တွေကိုထိန်းချုပ်ထားတဲ့စစ်ကောင်စီမှာတော့အထောက်ပံ့လုပ်ငန်းကခါတိုင်းလိုပဲလေပတ်နေသလိုပြည်သူတွေစီကနေရိတ်ခါငွေကြေးအသုံးအဆောင်ပစ္စည်းလူယူခိုးယူမှုတွေကိုလည်းလက်နက်အားကိုပြီးလှုပ်ဆောင်နေတဲ့ဖြစ်ရပ်တွေကဒေတာအသီးသီးမှဖြစ်ပေါ်နေပါတယ်။ပြည်သူတွေစီကအလူကန်ရက်တည်တဲ့ဒေါ်လာရင်းအဖွဲ့တွေမှာအကူအညီလိုအပ်ချက်ကများပြားလာနေပါတယ်ရှင်။